အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့မျိုးဗီဒီယိုလုပ်ချင်တဲ့လူတွေ vlog တွေရိုက်ချင်တဲ့လူတွေအတွက်ပြင်းတဲ့စင်တဲ့ချိန်ကြရင်အခုလိုပဲ lighting တွေပေးရလားအတန်ပိုင်းဆိုင်ရာကောင်းမှုအတွက်ဆိုရင်လည်း microphone တွေမျိုးစုံနဲ့အတန်ဖမ်းရလားဆိုတော့တကယ်တယောက်တည်းလုပ်မယ်ဆိုရင်အဲ့လိုလုပ်မဲ့လူတွေအတွက်အခက်အခဲရှိပါတယ်အဲ့လိုလုပ်ချင်တဲ့လူတွေအတွက်ဆိုပြီးတော့ပဲကျွန်တော်လိုမျိုးအခက်အခဲမရှိအောင်ဆိုပြီးတော့ Sony ကနေထုတ်တဲ့ Sony ZV-1 ဆိုတဲ့ vlogger တွေအတွက်ဆိုပြီးထုတ်ထားတယ် content creator အတွက်ဆိုပြီးထုတ်ထားတယ်ကင်မရာလေးအကြောင်းကို review အနေနဲ့ပြောပြသွားချင်ပါတယ်အဲ့တော့ sorry အပြာလေးနည်းနည်းညှိလိုက်အောင်အဲ့တော့ကင်မရာတွေမှာသူ့ရဲ့ရွေချက်ကတချို့ကဓာတ်ပုံကင်မရာဆိုရင်လည်းဓာတ်ပုံလို့ပြောပါတယ်ဗီဒီယိုကင်မရာဆိုရင်လည်းဗီဒီယိုလို့ပြောပါတယ်အဲ့တော့ဒီကင်မရာကတော့ဓာတ်ပုံတွေဗီဒီယိုတွေမပြောဘဲနဲ့YouTuber တွေအတွက် content creator အတွက်ဆိုပြီးတော့တခါတည်းပြောပါတယ်အဲ့တော့အဲ့လိုမျိုးပြောလောက်အောင်ဒီသူ့မှာဘာ feature တွေပါလာမလဲဆိုတာကိုအသေးစိတ်ဆက်ပြီးတော့ကြည့်လိုက်အောင်ပါ High quality 4K video High quality built-in 3-way microphone စိတ်ကြိုက်လှည့်လည်လို့ရတယ် fully articulated screen သိငယ်ပြီးတော့ compact ဖြစ်လွန်တဲ့ဆိုင် iPhone 11 Pro လောက်ပဲအရွယ်ရရှိပါမယ်Sony 𝙎𝙤𝙣𝙮 series နဲ့လုံးဝ body ပုံစံကတော်လေးတူပါတယ်သို့တော့ဒါက Jin camera လားဆိုတော့ Jin camera တော့မဟုတ်ဘူးလို့ပြောလို့ရပါတယ်ဒီ fully articulated screen လို့ခေါ်တဲ့စိတ်ကြိုက် screen ကိုလှည့်ပြီးတော့မှကြည့်ရတဲ့ feature လေးကတော်လေးကိုအသုံးဝင်တဲ့ feature လို့ပြောလို့ရပါတယ် vlog ကျွန်တော်ရိုက်နေတဲ့ main camera ရိုက်နေတဲ့ Sony A7 III မှာဆိုရင်ခုလိုမျိုး monitor လုပ်လို့မရတဲ့အတွက် MacBook နဲ့ချိန်ပြီးတော့အခုကျွန်တော်ရိုက်နေတာကို lighting မှန်လား focusအောက်လားမအောက်လားဆိုတာမျိုးတွေကြည့်ပဲ monitor လုပ်ပဲဆိုရင် MacBook တစ်လုံးနဲ့ချိန်ပြီးကြည့်ရပါတယ်အဲ့လိုမျိုးဟိုမှာအခုလိုမျိုး built-in အနေနဲ့ဟိုမှာ flip screen နဲ့ဆိုတော့စိတ်ကြိုက်လှည့်လို့ရတော့တော်တော်လေးသုံးဝင်ပါတယ်ဒီမတိုင်ခင်မှာထွက်ခဲ့တဲ့ Sony တဲကမှာ vlogger တွေသုံးတဲ့ကင်မရာတွေဆိုရင်ကြတော့ A6400 မှာဆိုလဲ flip screen လို့ခေါ်တဲ့လှန်ပြီးတော့လုံးလို့ကြည့်လို့ရတယ် monitor လုပ်လို့ရတဲ့ screen ပုံစံမျိုးပါပေးပါတယ်Sony 𝙎𝙤𝙣မှာဆိုလဲ flip screen ပါပါတယ်သို့တော်လည်းဒီလိုမျိုး flip screen design ကကြတော့တကယ်လို့ကိုကအတန်ကောင်းကောင်းလိုချင်လာပြီhorseshoe နေရာမှာ microphone တက်ပြီဆိုရင်အဲ့ဒီ flip screen ကိုကယ်သွားတာဖြစ်တဲ့အတွက်သုံးရတဲ့လူတွေမှာအခက်အခဲရှိပါတယ်အဲ့တော့ဒီ Sony ZV-1 မှာတော့အခုလိုမျိုး flip screen ကိုဘေးကိုထုတ်လိုက်ပြီးတော့မှစိတ်ကြက်လဲအခုလိုမျိုးလှည့်လို့ရပြီဖြစ်တဲ့အတွက်ဒီပေါ်မှာ microphone တက်လိုက်ပြီဆိုရင်လည်းအဆင်ပြေပါတယ်ပြီးတော့ဒီဘက်မှာမတူညီတဲ့ဘက်မှာပေါ့တွေထားပေးလိုက်တာဖြစ်တဲ့အတွက်တခြားကိုရိုက်နေတော့မှအားသွင်းနေတာပဲဖြစ်ဖြစ်နောက်ထပ်ဒီဘက်မှာရှိတဲ့ microphone ပေါ်ပဲ 3.5mm microphone ပေါ်မှာ microphone တက်လိုက်တာပဲဖြစ်ဖြစ်မှာအခုကိုသုံးပြီးကြည့်နေတဲ့ screen ကိုအနောက်ရှက်မဖြစ်ဘဲနဲ့ကိုရိုက်နေတဲ့ video ဆက်ပြီးရိုက်နိုင်အောင်ဖြစ်ပါတယ်ဒီချက်ကတော့တော်တော်လေးကိုသဘောကျကြကောင်းတဲ့အချက်လေးဖြစ်ပါတယ်ကျွန်တော်မမောင်းဆိုရင်လည်းဒီ fully articulated screen ပါတဲ့ camera Sony ထဲမှာတော့ဒီ ZV-1 ကပထမဆုံးလို့ထင်ပါတယ် Sony ကတော့သိတဲ့အတိုင်းပဲ focus နဲ့ပတ်သက်ရင်တော့မပြောနဲ့တော့ဆိုတော့ထဲမှာပါပါတယ်အခုလို vlog တွေလုပ်တဲ့အချိန်ကျရင်လည်းreal time auto focus ပေးပါတယ်ဒီ screen ကတော့ touch screen မဟုတ်ပေမဲ့ဒီ focus ကိုတော့ test လုပ်လိုက်တာနဲ့ track လုပ်ပါတယ်အဲ့တော့ကို focus track လုပ်လို့တဲ့ object ကို touch screen မှာထိလိုက်ပြီးဆိုတာနဲ့ track လုပ်ပြီးတော့ဆက်ပြီးတော့လိုက်သွားမှာဖြစ်ပါတယ်အဲ့တော့ဒီအချက်ကလည်းတော်တော်လေးမိုက်တဲ့အချက်ဖြစ်ပါတယ်အဲ့တော့ဒီ focus အရန်ကောင်းတဲ့အားသာချက်ကိုအသုံးပြုပြီးတော့မှဒီ Sony ZV-1 မှာ product showcase ဆိုပြီးတော့သူ့ရဲ့ default C2 button လေးကိုနှိပ်ပြီးတော့မှ product တွေရောင်းမယ်ဆိုရင်လုပ်လို့ရတယ်ပြောနေတဲ့ဒီ vlogger ကပြောနေတဲ့အချိန်မှာသူပြချင်တဲ့ product ကိုပြတဲ့အချိန်ကျရင် focus ကိုခုလိုမျိုးမြင်အောင်သူပြောတဲ့ product နဲ့သူနဲ့ကိုမြန်လေး focus ဖြတ်ပါတယ်GoPro Hero 8 Osmo Action အဲ့လိုပဲအရင်မြန်ပါတယ် focus ကတော့ video quality အနေနဲ့ပြောမယ်ဆိုရင်တော့ 4K ကို60 frame per second HD ကို960 frame per second ဆိုပြီးတော့လုံးဝ super slow motion video တွေကိုရိုက်မယ်ဆိုရင်ရိုက်လို့ရပါတယ်အဲ့တော့ super slow motion video လေးတစ်ချက်ကျွန်တော်ရိုက်ထားတာလေးကိုရှင်းပြီးတော့ကြည့်လိုက်အောင်ပါ
နောက်တစ်ခုကတော့ color profile တွေပါအဲ့တော့ color profile တွေကတော့အခုမှဗီဒီယိုရိုက်မဲ့လူတွေဆိုရင်တော့သိပြီးနားမလည်နိုင်ပါဘူးအဲ့တော့ဒီမှာ color profile တွေအများကြီးပါပါတယ် color profile တွေနဲ့ S-Log2 S-Log3 HLG အဲ့တော့ကျွန်တော်တို့နာမည်ကြီးတဲ့ Sony မှာနာမည်ကြီးတဲ့ S-Log တွေကတော့သုံးတဲ့လူတွေဆိုရင်သိပါတယ်အဲ့တော့ဒီ S-Log တွေနဲ့ရိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ color dynamic range ကတော့ပို့ပြီးတော့ကျပါတယ်တနည်းအားဖြင့်တော့ post processing မှာ color တွေပြင်မယ်ဆိုရင် S-Log တွေနဲ့ရိုက်ခဲ့တယ်ဆိုရင် dynamic range ပို့ပြီးကျပါတယ်အဲ့ဒီအချက်ကြောင့်လည်းအခုဒီ Sony ZV-1 ကိုကျွန်တော်အနေနဲ့second camera အနေနဲ့ရွေးချယ်ခြင်းဖြစ်ပါတယ်အဲ့တော့ကိုကဒီမှာပါတဲ့ color profile setting တိုင်းချပြီးတော့ရိုက်မယ်ဆိုရင်အခုကျွန်တော် main camera နဲ့သုံးနေတဲ့ Sony A7 III မှာလည်းအဲ့ဒီ setting တိုင်းရိုက်မယ်ဆိုရင် color profile ချင်းကတူပါတယ်တူတဲ့အတွက်ကို post processing မှာ color တွေပြန်ပြီးညှိမယ်ဆိုရင်လည်းအရင်ကြီးမပင်ပန်းတော့ဘူးပေါ့အဲ့တော့အဲ့ဒီချက်ကလည်းအရင်ကိုမိုက်တဲ့အချက်ဖြစ်ပါတယ် ZV-1 မှာနောက်ထပ်သူနဲ့တွဲသုံးတဲ့ accessory လေးကတော့အခုလိုမျိုး vlogger kit လို့ခေါ်ရဲမှာပါတဲ့ဒီ remote ထောက်တိုင်လေးဖြစ်ပါတယ်ဒီကောင်တော့ option နဲ့ဖြစ်ပါတယ်ဝယ်ခြင်းလည်းရတယ်တခါတည်းမဝယ်ဘဲနဲ့နောက်မှဝယ်ခြင်းလည်းရတယ်ကျွန်တော်တို့တခါတည်း package နဲ့အနေနဲ့တခါတည်းတွဲပြီးတော့ဝယ်လိုက်ပါတယ်အဲ့တော့တက်ဝယ်မယ်ဆိုရင်တော့$100လောက်ရှိပါတယ်အဲ့တော့ဒီကောင်လေးကအခု Sony ZV-1 မှာတင်ပြီးတော့သူ့ကို blue နဲ့ချိတ်ဆက်ပြီးတော့မှကို vlog လုပ်နေတဲ့အချိန်မှာအခုခလုတ်လေးကိုနှိပ်ပြီးတော့ဓာတ်ပုံရိုက်တာမျိုးဗီဒီယိုရိုက်တာမျိုးဒီပေါ်မှာသွားပြီးမနှိပ်ဖဲနဲ့နှိပ်မယ်ဆိုရင်ရတဲ့ခလုတ်လေးဖြစ်ပါတယ်ဒီ Sony ZV-1 မှာပါတဲ့ဒီ hand grip လေးကသူ့ပေါ်မှာကင်မရာကိုတင်ရိုက်မှရမဟုတ်ဘူးနဲ့အခုလိုမျိုး tripod မှာတင်ပြီးတော့ရိုက်တဲ့အချိန်ကျရင်လည်းBluetooth range ထဲမှာဆိုရင် remote တစ်ခုအနေနဲ့ကိုယ့်ရဲ့ record ကိုအဖွင့်ပိတ်လှမ်းပြီးတော့လုပ်လို့ရပါတယ်ကိုရိုက်နေတဲ့နေ့အချိန်မှာဆိုရင်လည်း food blogger လိုမျိုးဆိုရင်လည်းစားရင်တောက်နေတာမျိုးဒီကောင် tripod မှာတင်တဲ့ပုံစံမျိုးနဲ့တည်ပြီးတော့ရိုက်မယ်ဆိုရင်လည်းရိုက်လို့အဆင်ပြေပါတယ်အဲ့တော့ဒီ accessory လေးရလည်းကျွန်တော်တို့တခါတည်းဝယ်မယ်ဆိုရင်ဈေးပိုတက်တာဖြစ်တဲ့အတွက်Sony ZV-1 ဝယ်မယ်ဆိုရင်တော့ဒီ hand grip လေးကတော့ကျွန်တော်တို့ပဲဝယ်လိုက်တာတော့ပိုအဆင်ပြေမယ်လို့ထင်ပါတယ်အခုရိုက်နေတာကိုရက်မယ်ဆိုရင်လည်း body ပေါ်မှာပါတဲ့ C1 button လေးကတော့ဒီ focus လို့ခေါ်တဲ့ရှေ့ကြည့်နောက်ဝါရိုက်တဲ့ချိန်ကျရင်ပြောတဲ့လူကိုပဲ vlogger ကိုပဲဟိုမှာ focus ထားပြီးနောက်ခံဝါတာမျိုးကိုအဖွင့်ပိတ်လုပ်လို့ရတဲ့ close လေးဖြစ်ပါတယ်ကိုရောက်နေတဲ့နေရာမှာဘယ်နေရာမျိုးမှာဖြစ်ဖြစ်ရောက်တဲ့ချိန်ကျရင် vlog တဲ့ချိန်ကျရင်နောက်ပတ်ဝန်းကျင်ကိုဝါပြီးရိုက်တာမျိုးတွေကိုလုပ်နိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဗီဒီယိုတွေရိုက်တဲ့ချိန်ကျရင်အခုလိုမျိုး variable anti-fader လို့ခေါ်တဲ့ရှေ့ကနေနေကမျက်မှန်သဘောမျိုးနဲ့ anti-fader တွေလိုပါတယ်သဘောကတော့သူ့မှာ rule တစ်ခုရှိပါတယ်ကိုရိုက်နေတဲ့ frame per second ရဲ့နှစ်ဆပဲပေးခွင့်ရှိပါတယ်အဲ့တော့ဒီမှာဆိုရင်25 frame per second နဲ့ရိုက်နေတာဖြစ်ပါတယ်အဲ့ဒီအတွက်သူ့ရဲ့ shutter speed က50ပဲပေးရမှာဖြစ်ပါတယ်အဲ့လိုအခုလိုမျိုးအလင်းရောင်အခြေအနေမှာကြတော့50ပေးလိုက်မယ်ဆိုရင်အလင်းရောင်ကအရင်ကြီးဖွေးတောင်မှာဖြစ်တဲ့အတွက်ဒီလိုမျိုး variable anti-fader တွေကင်မရာရှေ့မှာတက်ပြီးတော့ရိုက်ရပါတယ်ဒီ Sony ZV-1 မှာတော့ built-in anti-fader ပါလာဖြစ်တဲ့အတွက်ဒီကင်မရာရှေ့မှာအုပ်ဆရာမလို့တော့ရိုက်ကူးတဲ့ချိန်ကျရင်ဒီလို anti-fader ဝယ်ပြီးတက်ရတဲ့ဂတိကထတွေတက်တာသွားမှာဖြစ်ပါတယ်ဒီချက်ကလည်းဒါ vlogger တွေအတွက်ဆိုပြီးတော့ built-in anti-fader ကိုတခြားလေးထည့်ပေးထားတာဖြစ်ပါတယ်vlog လုပ်နေတဲ့ vlogger ရဲ့မျက်နှာကို make-up လိမ့်ထားတဲ့ကဲ့သို့ skin software ထည့်လို့ရပါတယ် skin software ကိုပိတ်ထားခြင်းလည်းရတယ်ဖွင့်မယ်ဆိုရင်လည်း low mid high ဆိုပြီးတော့ level 3ခုတည်းကကိုကြိုက်တာကိုဖွင့်လို့ရပါတယ်ကျွန်တော်လိုမျိုးရုပ်ခံကောင်းတဲ့လူတွေကတော့ဘယ် fat ကိုပဲဖွင့်ရုပ်ခံကောင်းနေမှာဖြစ်ပါတယ်Sony ZV-1 မှာ study shot ဆိုပြီးတော့အခုလိုလမ်းလျှောက်ပြီးတော့ပြောနေတာမျိုးကိုနေရာကိုရှင်းပြနေတာမျိုးဆိုရင်study shot လို့ဆိုတော့ gimbal မလိုအောင်ငြိမ်နဲ့ study shot မဟုတ်ပါပါတယ်အခုကတော့ပိတ်ပြီးတော့ကျွန်တော်ပြောနေတာဖြစ်ပါတယ်ဖွင့်ပြီးတော့တစ်ချက်လုပ်ကြည့်ပါမယ်ဒါကတော့ study shot ကို action ထားပြီးတော့ရိုက်ထားတာဖြစ်ပါတယ်နည်းနည်းလေးပို crude သွားတယ်ထင်တယ်ပြေးကြည့်ပါမယ်Facebook နဲ့ Instagram လိုမျိုးမှာ vertical shot တွေရိုက်ချင်တယ်ဆိုရင်လည်းဒီ ZV-1 ကိုပဲ download ထားပြီးတော့မှရိုက်မယ်ဆိုရင်ရိုက်လို့ရပါတယ်အခုအစမ်းရိုက်ထားတဲ့ vertical shot လေးတွေကိုကြည့်လိုက်ပါ His name is Lisa so I call his name as Lisa they are so cute and they are so very good to touch and look at this they can look for you and their mother is dead so I just forgot him this one Namaya Lisa okay orange no e
အဲ့တော့ 𝙑𝙤𝙤 ထဲမှာဆိုရင်တော့ကင်မရာတစ်လုံးမှာ YouTuber တွေအတွက်ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့ကြော်ညာနဲ့ထုတ်လုပ်တဲ့ကင်မရာကတော့ကျွန်တော်ထင်ပါတယ်ဒီ Sony ZV-1 ကတော့ပထမဆုံးလို့ပြောလို့ကိုရပါတယ်အဲ့တော့ဒီကင်မရာကိုဘယ်လိုလူတွေသုံးသင့်လဲဆိုရင်တော့ကျွန်တော်လိုမျိုးပဲ vlogger တွေလုပ်ချင်တဲ့လူတွေ content creation နဲ့ video တွေရဲ့အလွယ်တကူရိုက်ချင်တဲ့လူတွေဆိုရင်ဒီကင်မရာလေးကိုကျွန်တော်အနေနဲ့ highly recommend လုပ်ပါတယ်သူမှာတိစောက်ထားတဲ့စိတ်ကြိုက်လဲလို့ရတဲ့ articulated screen ဘေးရင် microphone ကလည်း Sony အားလုံးထဲမှာဆိုရင်တော့ဘေးရင်ထဲမှာတော့တော်တော်လေးကောင်းတဲ့microphone လို့ပြောလို့ရပါတယ်ဒါမှမကျေနပ်ဘူးဆိုရင်လည်းနောက်ထပ် external microphone နဲ့တက်ပြီးတော့ပြောမယ်ဆိုရင်လည်းအခုလိုမျိုးပြောမယ်ဆိုရင်လည်းသုံးလို့ရပါတယ်တင်းငယ်ပြီးတော့စိတ်ကြိုက်တည်သွားလို့ရတဲ့ compact size ကတော့ကျွန်တော်တို့ပေါ်ပေါ်နဲ့ခရီးသွားတဲ့အချိန်မှာဖြစ်ဖြစ် vlog လုပ်ရှင်တဲ့အချိန်ကြရင်ပြောမယ်ဆိုရင်လည်းပြောလို့ရတဲ့ကင်မရာပုံစံမျိုးဖြစ်ပါတယ်နောက်ထပ် firmware upgrade တွေကြရင်ဒါကတော့တိတ်တော့မသေးကြဘူးဘယ်တော့ရမလဲတော့မသေးကြဘူးနောက်ထပ် firmware upgrade တွေကြရင်တော့ဒီ Sony ZV-1 ကို GoPro Hero 7 8 ကင်မရာတွေမှာလိုမျိုးပဲ Facebook ကို live လွှင့်မယ်ဆိုရင်ဒီလိုမျိုးတပ်ပါတီမလိုဘဲနဲ့ internet ကိုဖုန်းကနေပေးပြီးတော့လွှင့်မယ်ဆိုရင်လွှင့်လို့ရလာမယ်ဆိုပြီးတော့ပြောပါတယ်ဒီချက်တွေပေါင်းလိုက်မယ်ဆိုရင်တော့ဒီ Sony ZV-1 ကvlog လုပ်တဲ့ဒီ vlogger တွေသုံးတဲ့ကင်မရာတွေထဲမှာတော့တော်တော်လေးကိုကောင်းတဲ့ကင်မရာလို့ပြောလို့ရပါတယ်အားနည်းချက်အနေနဲ့ပြောရဆိုရင်တော့ကျွန်တော်အခု 4K ဗီဒီယို25 frame per second ရိုက်ကြည့်တဲ့အချိန်ကျတော့နာရီဝက်လောက်ပဲရိုက်ခံပါတယ်အဲ့တော့ battery တွေကိုအပိုတွေဆောင်ထားတင်ပါတယ်ဒီမှာတော့ကျွန်တော်တို့ battery နှစ်ခုတစ်ခါတည်းစောစီ pre order မှာလိုက်တာဖြစ်တဲ့အတွက် battery နှစ်ခုရထားပါတယ်အဲ့တော့နှစ်ခုဆိုရင်တော့အကြမ်းမြင်တော့လောက်တဲ့အတွက်ထပ်ပြီးတော့မဝင်တော့ပါဘူးနောက်ထပ်အားနည်းချက်တစ်ခုအနေနဲ့ပြောပါဆိုရင်တော့သူ့ရဲ့ viewing angle ကအခုလိုမျိုးလက်ဆန့်ပြီးတော့ vlog တွေရိုက်တဲ့အချိန်ကျရင်တော့နောက်မှာမြင်ရတဲ့ပတ်ဝန်းကျင်ကိုမြင်ရတဲ့ viewing angle လေးကျင်းပါတယ်အခုကျွန်တော် main camera ဖြစ်သုံးနေတဲ့ 24G Master ကိုဒီလိုမျိုးဆန့်မယ်ဆိုရင်သူ့ထက်မြင်ကွင်းကအများကြီးကျယ်မှာဖြစ်ပါတယ်မြင်ကွင်းလေးပိုကျယ်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်နောက်ထပ်အားနည်းချက်တစ်ခုကတော့ steady shot ကထင်တဲ့လောက်ကြီးအရင်ကြီးမငြိမ်ပါဘူးGoPro တို့ဘာလို့နဲ့ရှင်းလိုက်မယ်ဆိုရင်တော့တော်တော်ကြီးကွာပါတယ်ဒီချက်လေးတွေဒီအားနည်းချက်လေးတွေကလွဲရင်တော့ကျန်တဲ့ချက်တွေအားလုံးကတော့ကျွန်တော်ရှေ့ပိုင်းမှာပြောသွားခဲ့သလိုပဲ Sony ZV-1 ကရွေးချယ်စရာ vlogger တွေအတွက်ရွေးချယ်စရာကင်မရာတစ်ခုဖြစ်ပါတယ်အခုကျွန်တော် review လုပ်ထားတဲ့အလုံးတော့ Sony China Sony store ကနေပြီးတော့ online store ကနေပြီးတော့ဝယ်လိုက်တာဖြစ်ပါတယ်အဲ့ဒီအချိန်တော့ပြည်တွင်းကမှာကင်မရာဆိုင်တွေမှာဒီကင်မရာကကိုဗစ်ကာလနဲ့ဆိုတော့မှာလို့မလွယ်တာဖြစ်တဲ့မြန်မြန်ခံနေတဲ့အတွက်အဲ့လိုမှာလိုက်တာဖြစ်ပါတယ်ဝယ်မယ်ဆိုရင်တော့ကင်မရာဆိုင်တွေမှာလည်းဝယ်လို့ရပါတယ်ကျွန်တော်စီမှာလည်း pre order အနေနဲ့မှာမယ်ဆိုရင်လည်းမှာလို့ရပါတယ်အခုလိုကျွန်တော်နေပညာနဲ့ပတ်သက်တဲ့ဗီဒီယိုကြိုက်နေတဲ့ဆိုရင် Dr.Mac YouTube channel ကို like and subscribe ပြုလုပ်ပေးထားပါဘေးကခေါင်းလောင်းပုံလေးလည်းနှိပ်ထားမယ်ဆိုရင်တော့ကျွန်တော်ဗီဒီယိုတင်တဲ့နိုင်မှာမိတ်ဆွေတို့လည်းလုပ်နေမှာဖြစ်ပါတယ်Dr.Mac.com လည်းဝင်ရောက်ကြည့်ပြီးတော့အခုလိုမျိုး post တွေကိုဝင်ရောက်ကြည့်မယ်ဆိုရင်သူ့ရဲ့ခေါင်းစဉ်လိုက်ကြည့်လို့ရနေမှာဖြစ်ပါတယ်Dr.Mac Facebook page ကိုလည်း like and subscribe ပြုလုပ်ထားမယ်ဆိုရင်တော့အခုလိုမျိုး post တွေအပြင်ကျွန်တော်ရဲ့ product တွေကိုလည်းဝင်ရောက်ကြည့်လို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်